ချင်းပင်နဲ့တနိုင်းဒေတာရှိစပေးရှောင်စခန်းတွေကိုဖျက်သိမ်းပြီးစပေးရှောင်တွေကိုနေရပြန်နိုင်ရေးစီစဉ်ပေးမယ်လို့ပြည်내အစိုးရကမြို့နယ်ကိုအကြောင်းကြားလာတယ်လို့စပေးရှောင်တွေနဲ့စစ်ရှောင်ကော်မတီတာဝန်ရှိသူတွေကပြောပါတယ်ဒီအကြောင်းကိုနူနူကတင်ဆက်ပေးထားပါတယ်တနိုင်းမြို့တွင်းကစပေးရှောင်1600နီးပါးကိုနေရပြန်ပို့ဖို့ပြည်내အစိုးရကစာပို့အကြောင်းကြားလာတာဖြစ်တယ်လို့ခရီးရန်ကိုင်းပေါင်းစုံစစ်ရှောင်ကူညီဆောင်ရှောက်ရေးကော်မတီတနိုင်းကပြောရေးဆိုခွင့်ရှိသူတယောက်ကပြောပါတယ်ဟုတ်ကဲ့အဲ့ဒါသူကတော့နေရပြမယ့်လူတွေဘယ်လိုရှိကြလဲပေါ့ပြမယ့်လူတွေကိုဘာတွေကူညီပေးရမလဲဆက်လက်ပြီးပြင်ဆင်ပေးရမလားစာပို့တော့ဘယ်လိုသာတော့ပြင်ဆင်ပေးရမလဲအဲ့တော့သူရဲ့ရှင်းဉာဏ်ဉာဏ်ပို့ပေးပါဆိုမှလည်းပြောတာဟုတ်ကဲ့ဒီနေ့ကနေဒီမြင့်နေကိုညီစားတယ်လို့ပြောတယ်ပြည်내အစိုးရကစစ်ပေးရှောင်တွေကိုနေရပြန်ပို့ရေးကိစ္စအကြောင်းကြားစာထဲမှာဘယ်နှစ်ရက်ပဲအချိန်ဆိုတာမျိုးအပြည့်ပြန်ရမယ်ရင်းတဲ့အချိန်သတ်မှတ်တာမျိုးတစုံတရာမပါဘူးလို့ဆိုပါရယ်ဒါပေမဲ့တနိုင်းမြို့နယ်အုပ်ချုပ်ရေးမှူးကတော့စစ်ရှောင်စခန်းတွေကိုတနည်းမဟုတ်တနည်းနဲ့ဖျက်သိမ်းရမှာဖြစ်ကြောင်းပြောဆိုထားတယ်လို့သိရပါရယ်ပြည်내အစိုးရကတနိုင်းစစ်ပေးရှောင်တွေကိုနေရပြန်ရေးပြောလာပေမဲ့လေစစ်ပေးရှောင်တွေနေရပြန်ရေးကိစ္စကလက်ရှိနိုင်ငံရဲ့အခြေအနေကြောင့်လုံးဝမဖြစ်နိုင်သေးဘူးလို့စစ်ပေးရှောင်ပြည်သူတွေကပြောပါရယ်ဟုတ်ကဲ့သူကတော့သူနေရပြန်ရလေကိုကအဲလေချိုရဲ့လေသူကလာသွားလာယူရတဲ့နေရာလည်းမဟုတ်ဘူးလေလမ်းနေရာကပိတ်ထားတာကိုကြံခိုင်းနေဆိုလို့ရှိရင်တော့ဟိုလမ်းနေသွားရလာရဲဒုက္ခစားတော့ဘူးကိုလမ်းဒီကပါမရန်ကြီးမခံကြည့်ပြန်တော့မှလူလလသွားလာခွင့်လူလလလူစားပိုင်ခွင့်ရှိရဲ့ဆိုတော့ပြည်သူလူထုကတော့သူကတော့သူ့ဒေတာကိုပြန်စင်လာတော့အလုံးလာပဲလေစစ်ဘေးရှောင်တွေနေရပြန်ရဲ့အတွက်ဆက်လေအစားအသောက်ရိတ်ခါတွေပံ့ပိုးပေးရုံပြင်ဆင်ပေးရုံနဲ့နေရပြန်ကြဖို့ဆိုတာအဆင်မပြေကြောင်းအထူးသဖြင့်ဒေတာတွင်လုံခြုံရေးကိုအမခံပေးမှပဲစစ်ဘေးရှောင်တွေနေရကိုပြန်လုပ်ရနိုင်မှာဖြစ်တယ်လို့ဆိုကြပါတယ်လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရဲ့အခြေအနေတနိုင်းလီတို့လမ်းတလျှောက်နဲ့တနိုင်းမြို့နယ်အတွင်းကစစ်ရဲ့အခြေအနေတွေနေမြေအခြေအနေတွေကြောင့်စစ်ဘေးရှောင်တွေကိုနေရပြန်ပို့ဖို့စီစဉ်တာမျိုးကစစ်ရှောင်စခန်းတွေဖြုတ်သိမ်းနိုင်ရဲ့အတွက်အဖြစ်မဟုတ်ဘူးလို့ခရီးရန်ဂိုင်းပေါင်းစုံစစ်ရှောင်ကူညီဆောင်ရှောက်ရေးကော်မတီတနိုင်းတာဝန်ရှိသူတွေကပြောပါရယ်